Claro. မြကြီးနားမြို့မှာရေကြီးအရှံမူကြောင်းရက်ွက်အများစုမှာတော့ဒေသခံထောင်ထဲခြေပြီးတော့ပိတ်မိနေပါတယ်123123အယောက်လေးမြင့်ဟာကချင်ပြည်နယ်မြကြီးနားမြို့မှာယနေ့နံနက်စိုးရိမ်ရေမှန်းအထက်၄ဘီအခန့်တီကျော်လွန်ရောက်ရှိလာတာကြောင့်ရေကြီးအရှံမှုတွေဖြစ်ပေါ်နေပြီးတော့ဒေသခံများရှောင်တိန်လျက်ရှိပြီးရက်ွက်များမှာတော့ပိတ်မိနေသူလူထောင်ချီကိုကယ်ဆယ်၍လှုပ်ဆောင်ပေးနေရတယ်လို့ဒေသတွင်းမှာရှိတဲ့လူမှုကွန်ရက်အဖွဲ့တွေထံကနေပြီးတော့သိရှိရပါတယ်အယောက်ရီမြေဟာယမန်လေးကစပြီးတော့မြကျိနာမြို့မှာတည့်ရိတ်မြင့်တက်လျက်ရှိရာကနေပြီးတော့ယနေ့နနက်မှာတော့စီတာဘူးရွှေညောင်မင်းခေမာတီရိကချင်စုရံဘူးအပါဝင်မြကျိနာတစ်မြို့လုံးနှိပါးကိုရင်မြောင်းဝေရောက်နေခြင်းဖြစ်နေပါတယ်လက်ရှိမှာတော့ဒေသခံတွေဟာရွှေပြောင်းလျက်ရှိနေကြောင်းလည်းသိရှိရပါတယ်မိုးကလည်းကျွာအောက်ရေကလည်းတအီနဲ့တက်နေတာအခုဆိုတစ်မြို့လုံးနှိပါးမှာရေဝင်နေပါပြီလက်ရှိမှာတော့ကေသေးအဖွဲ့တွေတမျိုးလုံးကိုပတ်ပြီးတော့ကူညီပေးနေကြပါတယ်။တချို့ရက်ွက်တွေမှာအိမ်ထဲမှာပိတ်မိနေတဲ့သူတွေအများကြီးရှိနေသလိုအဆက်အသွယ်ရတဲ့တော့ကဲထုတ်ပေးနေပါတယ်။လောလောဆယ်အသက်ကယ်လှေတွေအသက်ကယ်အင်ဂျီတွေအများကြီးလိုအပ်နေပါတယ်ဘုလို့ဒေသကွင်းလူမှုကူညီအဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ဒီနေ့ဇူလိုင်လ၁ရက်နေ့နနက်၁၇နာရီအထိမြို့ရီမှာဆက်လက်မြင့်တက်နေဆဲဖြစ်ပြီးတော့ရက်ွက်အချို့မှာတော့နေအောက်ခြေထိရေနှင်းမြုပ်မှုများဖြစ်ပေါ်လျက်ရှိကြောင်းရန်ဘူရက်ွက်မှာနေထိုင်တဲ့အမျိုးသမီးတူကအခုလိုပြောကြားထားပါတယ်အယောက်ထက်တစ်ထပ်လုံးတော့ရေမြုပ်သွားပြီးအယောက်ထက်ကလျှက်စစ်ပစ္စည်းတွေနဲ့ရေဆိုးမခံနိုင်တဲ့ဟာတွေကိုအပေါ်ကိုပြောင်းရွှေ့ထားရတယ်ကလေးတွေကိုလည်းရွှေ့ပြောင်းထားပြီးပြီလူကြီးတွေကတော့လောလောဆယ်အိမ်ပေါ်မှာနေပြီးရေအခြေအနေစောင့်ကြည့်နေတာတိထပ်ပို့ဆိုးလာရင်ကျမတို့လည်းကယ်ဆယ်ရေးအဖွဲ့ဝင်နဲ့ချိတ်ဆက်ပြီးတော့ရွှေ့ပြောင်းရမယ်လို့ပြောဆိုထားပါတယ်။ယခုရက်ပိုင်းအတွင်းတိုက်ပွဲတွေကြောင့်မြကျိနာမြို့ပေါ်မှာစစ်ရှောင်တဲ့သူတွေယာနဲ့ချီပြီးတော့ရှိပါတယ်။အခုသူတို့နေတဲ့ဘုံကြီးကျောင်းတွေပါရေဝင်တော့သူတို့ပါထပ်ပြီးတော့ရွှေ့ပြောင်းရတာပါ။စစ်ရှောင်ရင်းနဲ့ရေပေးကြုံရတဲ့အခြေအနေပါလို့ဒေသခံတူကပြောဆိုထားပါတယ်။ဒေသခံအများစုမှာအမြင့်ပိုင်းနေရာတွေနဲ့ရေလွတ်ရနေရာများကိုရွှေ့ပြောင်းလျက်ရှိပြီးတော့ပိတ်မိနေသူတွေကတော့ဒေသအာဏာပိုင်အဖွဲ့တွေနဲ့လူမှုကွန်ရက်အဖွဲ့တွေပူးပေါင်းကာကယ်ထုတ်လျက်ရှိကြောင်းဒေသတွင်းသတင်းအရင်းမြစ်တွေကသိရှိရပါတယ်။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ယနေ့နံနက်ထုတ်ပြန်ချက်မှာတော့ဧရာဝတီမြစ်ရေဟာစိုးရိမ်ရေမှန်းအထက်ဆက်လက်ရောက်ရှိနေပြီးတော့ဇူလိုင်လ၁ရက်နေ့ကနေဆယ်ရက်အတွင်းလက်ရှိရေမှန်းထက်အထက်ကို6ပေကနေ10ပေခန့်အထိမြင့်တက်လာနိုင်ကြောင်းထုတ်ပြန်ထားပါတယ်။အလားတူဒီနေ့နံနက်ပိုင်းအတွင်းမှာလည်းဝိုင်းမော်ချီဖွေတနိုင်းအပါဝင်ဒေသခံအချို့မှလည်းမြည်ရီများပြီးတော့လူနေအိမ်တွေကိုဝင်ရောက်ကာဒေသခံတွေရှောင်တင်းလျက်ရှိကြောင်းလည်းသိရှိရပါတယ်။ဒါကတော့ရေကြီးလာလို့ဒေသခံတွေကြုံနေရတဲ့အခက်အခဲတွေကိုဖော်ပြထားတဲ့ဗီဒီယိုတစ်ခုပါโอเคเลยเพ่เลยเพ่เอ้ยมันได้ใส่ๆอ่ะเอ้ๆๆ
ไปเลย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 ไป
มีมีจ้วจ้วฮะเข้าเดี๋ยวเข้าเดี๋ยวมูซอลเลยคุณดาวยี่แกทำอะไรนี่ตัวเราไม่จิ้วเลยแล้วยี่ตัวเราไม่ชิโร่เลยเราไม่ชิ้วเลยเนี่ยมันนี่ตัวเราไม่จิ้วเลยเขาจะเข้าใจซอลละเลยเอ๊ะดีนี่ยังไม่ยาวอ๋ออันนี้เป็นเดี๋ยวชิดเอาที่ไหนดูอ๋อมันลงดูชิดเห็นมาที่เองเนี้ยฮะคุณมาเตะนี่มาตูแล้วโกดีรู้ด้วยนี่มาไม่อยากพูดส่วนมาโป้นั่นนี่มาก็ไม่ได้เราไม่ได้อ่ะนะครับอ่านะครับอืมมันได้เจอละโอเคโกลูลูมันเบาเนาะยายยาวเลยก็มาเจอที่ไหนก็โกลูมาละเจอไปมากันมาเลยไปดูวิญญาณเลยตัวฉันยังไปถ้าล่ะไม่ใช่หมดฮะไม่เลยฉันจะหนีจากเราเลยไปดูวิญญาณไม่มาเก้าลูกแค่หัวไปจ้าแล้วมึงไอ้คิมบาร์เลยหมดละไอ้คิมบาร์เราคือจีน่าเรียนปูบาเออพี่ไปไหนหมดเป็นไรจังมางานรู้ร้านเสียตังค这不巧，俺们是回来的，这是在办事。回来吧。木马交流。木嘞，不是马路，对吧？ก็เลยแกว่าเมื่อวันนั้นเรามานี่เลยเนาะเนาะถ้าก็ไม่รู้จังแต่เอ็งเรามีลิทุบยังไงเอ๊ะแล้วในตัวแกเลยรู้ว่าเปี้ยงนี่ลิงไม่ตัวเอ๊ะแล้วก็โมไม่ยอมรู้ตัวเลยเนาะโมงี้ยาเลยโยอาเดี๋ยวเลยยีชีส่วนนั้นสิ่งเสียจับไปเลยมีเสียงกันมีมีพูดได้ก็มีเสียงอืมเตะไรกูลีลีเนี่ยเตะไรกูเยอะเต้นเต้นนี่ลงเลยอายาเสียดอืมเต้นนี่ลงมาไม่ต้องมีรู้ไม่ต้องมีรู้จะใกล้ยุ่งหรือเปล่าโอ้ช้าเลยมั้งช้าแล้วช้าแล้วเนี่ยคู่แฟนนะแค่เองมั้งแบบนี่เด็กไม่ยอมเลยเนี่ยไม่ยอมเลยเนี่ยใจดีเอาที่เดิมให้ใจใจดีก็จะเย็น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